မင်္ဂလာပါမင်းချင်းသားတည်တင်းချာနယ်ရဲ့ရေဒီယိုအစီအစဉ်ကနေကြိုဆိုပါရစ်ဒီကနေ့ April 5ရက်နေ့နောက်ဆုံးရရှိထားတဲ့ပချင်းပြည်နယ်အတွင်းကသတင်းတွေကိုအခုအစီအစဉ်မှာနှာစင်ကြရမှာဖြစ်ပါတယ်လုံချိုင်ရန်ကြေးရွာမှာတပ်စခန်းချနေထိုင်နေတဲ့စစ်ကောင်စီတပ်သားတွေပြန်လည်ထွက်ခွာသွားပြီလို့သိရပါတယ်စစ်ကောင်စီကကျင်းပတဲ့2022ခုနှစ်တက္ကသိုလ်ဝင်တန်းစာမေးပွဲရလဒ်ကိုပချင်းပြည်နယ်ဒေသအတွင်းကအဆင့်မြင့်ပညာရေးအဖွဲ့အစည်းတွေအနေနဲ့လုံးဝအတိအမှတ်မပြုချောင်းတဲ့စစ်ကောင်စီရဲ့စာမေးပွဲရလဒ်နဲ့တက္ကသိုလ်ဝင်ခွင့်ပြုမှာမဟုတ်ဘူးလို့ကချင်ဒေသတက္ကသိုလ်ကောလိပ်တင်းတန်းကျောင်းကောင်စီတွေကနေဒီကနေ့ April 5ရက်နေ့ရက်စွဲနဲ့ပူးတွဲကြေညာလိုက်ပါတယ်။ဖကန့်ဖြူစင်ကုန်းရပ်ကွက်မှာရှိတဲ့အမျိုးသမီးပြန်လည်ထူထောင်ရေးအလုပ်ရုံမှာလက်မှုပညာတွေအပြင်ကွန်ပျူတာပညာရပ်တွေကိုလည်းသင်ကြားပို့ချပေးနေပါတယ်။စွန်ပြန်ချေးရွာမှာတပ်ဆွဲနေထိုင်နေတဲ့စစ်ကောင်စီတပ်သားတွေကဒေသခံတွေရဲ့ပစ္စည်းတွေကိုအနိုင်ကျင့်ခိုးယူတာတွေပြုလုပ်နေတယ်လို့သိရပါတယ်။စတဲ့သတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဘူတောင်မြို့နယ်လုံရှာရံကျေးရွာမှာစစ်ကြောင်းထိုးဝင်ရောက်ပြီးတပ်စခန်းချနေထိုင်နေတဲ့စစ်ကောင်စီတပ်သားတွေဟာဒီကနေ့နေ့လယ်7နာရီခွဲအချိန်လောက်ကရွာတွေကနေပြန်လည်ထွက်ခွာသွားပြီလို့ဒေသခံတွေကဆိုပါတယ်။အင်အား100လောက်ရှိတဲ့အဲ့ဒီတပ်မ88တပ်သားတွေကိုပြည်သူ့စစ်အဖွဲ့တွေကလမ်းပြခေါ်သွားပြီးတန်းကြားကျေးရွာဘက်ကိုထွက်ခွာသွားတယ်လို့ဒေသခံတအူးကမကျင်းသာတဲ့ညာနယ်ကိုပြောပါတယ်။လုံရှာရံမှာရှိတဲ့တပ်တွေနေ့လယ်7နာရီခွဲလောက်ကတန်ကြာဘက်ကိုထွက်သွားပြီးပြည်သူစစ်တွေကလမ်းပြအနေနဲ့လိုက်သွားတယ်။အင်အား100ဝန်းကျင်လောက်ဟုတ်တယ်။စစ်ကြောင်းထိုးဝင်ရောက်လာတဲ့တပ်မ88တပ်သားတွေဟာလုံရှာရံကျေးရွာကနစ်ချင်းဖျားချောင်းမူချိုချောင်းနဲ့နေအိမ်တွေမှာစခန်းချနေထိုင်သွားတာဖြစ်ပါတယ်။စစ်ကောင်စီနဲ့ KIA တို့ရဲ့နှစ်ဖက်သက်တိုက်ပွဲကြောင့်တောတောင်တွေမှာထွက်ပြေးသိမ်းရှောင်ခဲ့ရတဲ့လုံရှာရံဒေသခံတွေဟာငင်းချမ်းရေးဆွေးနွေးရေးအကျိုးဆောင်အဖွဲ့ PCG ကချင်အမျိုးသားအတိုင်းပင်ခံအဖွဲ့ဝါမာရာနဲ့အသင်းတော်ဆရာတွေရဲ့ညှိနှိုင်းဆွေးနွေးပေးမှုကြောင့်မတ်လ22ရက်နေ့ကစပြီးနေရပြန်ခဲ့ကြပေမဲ့စစ်ကောင်စီတပ်မတွေစစ်ကြောင်းထိုးဝင်ရောက်တာတွေရှိနေတဲ့အတွက်စိုးရိမ်ပူပန်မှုတွေရှိနေကြပါတယ်စစ်ကောင်စီကကျင်းပတဲ့2022ခုနှစ်တက္ကသိုလ်ဝင်တန်းစာမေးပွဲရလဒ်ကိုကချင်ပြည်နယ်ဒေသအတွင်းကအစိုးရပညာအဖွဲ့အစည်းရအနေနဲ့လုံးဝအတိအမှတ်မပြုကြောင်းနဲ့စစ်ကောင်စီရဲ့စာမေးပွဲရလဒ်နဲ့တက္ကသိုလ်ဝင်ခွင့်ပြုမှာမဟုတ်ဘူးလို့ကချင်ဒေသတက္ကသိုလ်ကောလိပ်တင်တန်းကျောင်းကောင်စီတွေကနေဒီကနေ့ April 5ရက်နေ့ရက်စွဲနဲ့ပူးတွေးကြေညာလိုက်ပါတယ်တက္ကသိုလ်ဝင်စာမေးပွဲရဲ့အစီအလာအရမေကွန်းထုတ်တာကနေစပြီးအောင်စင်းပြုတ်လုတဲ့အထည်အစင်စင်ကိုလုပ်ငန်းကျွမ်းကျင်တဲ့ပညာရှင်တွေနဲ့ဖွဲ့စည်းခဲ့တာပေမဲ့အဲ့ဒီတူတွေဟာအာနာဖီဆိုင်ရင်း CDM လှုပ်ရှားမှုမှာပါဝင်နေကြပြီးအခုကျင်းပတဲ့2022ခုနှစ်တက္ကသိုလ်ဝင်စာမေးပွဲဟာလုပ်ငန်းကျွမ်းကျင်မှုကုကျင့်တရားနဲ့ဝမရှိတဲ့အာနာရှင်ထောက်တိုင်ဝန်ထမ်းတွေနဲ့အကောင့်အထည်ဖော်ထားတာဖြစ်တာကြောင့်အဲ့ဒီစာမေးပွဲရလဒ်ကိုလက်ခံနိုင်စရာမရှိဘူးလို့ဖော်ပြထားတာပါအခုကျင်းပနေတဲ့တက္ကသိုလ်ဝင်စာမေးပွဲဟာနိုင်ငံတော်အာဏာကိုမတရားနှိမ့်နဲ့လူယူထားတဲ့စစ်ကောင်စီကသူတို့ရဲ့အုပ်ချုပ်ရေးအာဏာအသက်ဝင်မှုကိုဖော်ပြဖို့ပြုလုပ်တဲ့စာမေးပွဲတာဖြစ်တယ်လို့လည်းဆိုထားပြီးအထက်ပါကြေညာချက်ကိုကချင်ဒေသအတွင်းမှာရှိတဲ့အစိုးရပညာအဖွဲ့အစည်းဆေးဖွဲ့ကနေပူးတွဲထုတ်ပြန်ထားတာဖြစ်ပါတယ်ဖကန့်မြို့နယ်မော်စီစာကျေးရွာအုပ်စုဖြူစိန်ကုန်းရပ်ကွက်မှာရှိတဲ့အမျိုးသမီးပြန်လည်ထူထောင်ရေးအလုပ်ရုံမှာကြောက်စိမ့်သွေးဖြတ်တဲ့လက်မှုပညာတွေအပြင်ကွန်ပျူတာပညာရပ်ကိုပါသင်ကြားပို့ချပေးနေတယ်လို့သိရပါဗျ။အဲ့ဒီအလုပ်ရုံမှာအမျိုးသမီးတွေနဲ့စစ်ဆောင်စခန်းကကလေးတွေအပါအဝင်23ဦးကို April ကနေစတင်သင်တန်းပို့ချပေးနေပြီးကွန်ပျူတာလုံလောက်မှုမရှိသေးတဲ့အတွက်အလဲကျတင်ယူလေ့လာနေကြရတယ်လို့အလုပ်ရုံတဝန်ခံကမကျင်းသာတဲ့ချာနယ်ကိုပြောပါဗျ။ဒီစရက်2019 MR solution တော့ကျမတို့ဒီတော့မူရစီဝါချက်တဲ့စခန်းမှာ6လပါဝင်အထောက်မှနဲ့ချက်တယ်ပြီးလို့ရှင်တော့အလုပ်ရုံမှာပဲသူတို့ကိုနေစီပြီးမှလက်မှုပညာလေးတွေပြန်သင်ပေးတာပေါ့အဲ့လိုမျိုးဒါမဲ့အခုနောက်ပိုင်းကျတော့အဲ IDD ကကလေးတွေရောပေါ့နော်လာရောက်ပြီးရှိရှိတဲ့ခါကျတော့စိတ်ဝင်စားတဲ့ကလေးတွေလည်းအခုကတော့တော်တော်လေးများနေရပေါ့နော်အားလုံးဆိုလို့ရှိရင်တော့အခုအယောက်23ယောက်ရှိတယ်အဲ့ဒါလေးတွေကိုကျမတို့ကလှည့်ကြပေါ့နော်မနေ့တစ်ချိန်ညတစ်ချိန်ပေါ့အဲ့လိုလေးနဲ့လည်းဆက်လက်ပြီးသင်ကြားတယ်ပြီးလို့ရှိရင်ဒီကြောက်ချက်ကြောက်သွေးအဲ့ဒါတွေကိုတော့ဒီနေ့ဒီနေ့ပြုလုပ်ဆောင်ရနေပါတယ်ကျန်လေထူထောင်ရေးအလုပ်ရုံဖြစ်တဲ့အတွက်လိုအပ်ချက်တွေရှိနေတဲ့အပြင်73စီစိမ်းလုံးတွေမြင့်တက်နေတာကြောင့်လည်းခက်ခဲမှုတွေရှိတယ်လို့တာဝန်ခံကဆိုပါတယ်အလုပ်ရုံမှာလိုအပ်ချက်ခက်ခဲရတော့အများကြီးရှိတယ်ပေါ့ဆိုလိုတာကတော့ခုနပြောသလိုအခုဆိုရင်ဒီဇယ်ဆိုလို့ရှင်တော့9သိန်းကျော်သွားပြီเนาะဒါကိုနေ့စဉ်အမြလည်းပတ်နိုင်အောင်လဲကျမတို့မနေဘူးစူးစမ်းရတယ်ပြီးလို့ရှင်လည်းကြောက်အကျန်းဖယ်လေးတွေကိုရယူဖို့ရန်အတွက်လဲကျမတို့ကအားနည်းနည်းနေနေတာပေါ့เนาะအဲ့ဒီလိုမျိုးပေါ့ပြီးလို့ရှင်လည်း
အကျမတို့အခုတည်ဆောက်တဲ့ဒီနေရာကမိုးတွင်းကြလို့ရှင်တော့ရေလမ်းကြောင်းပေါ့နော်2018ကုန်နောက်19ပိုင်းမှာမှဒီရေလမ်းကြောင်းကမမထင်ပေါ်လာတဲ့ခါကျတော့ကျမတို့လည်းတော်တော်လေးဒုက္ခရောက်ရတယ်ပေါ့အေးအဲ့ဒီအချက်3ချက်လောက်ပါပဲကျမတို့နည်းနည်းစိုးရိမ်တာတွေထိတ်လန့်တာတွေပေါ့နော်အဲ့ဒါလေးရှိပါတယ်လို့အဲ့ဒီအလုပ်ယုံဟာမွေးစေဝနှင့်မွေးနေတဲ့အမျိုးသမီးတွေကိုပြန်လဲထူထောင်နိုင်ရေးတင်ကြားပေးနေတာဖြစ်ပြီးအလုပ်ယုံကိုလာရောက်လေ့လာနိုင်တဲ့အပြင်တင်နန်းသူတွေရဲ့အချောတဲ့ပစ္စည်းတွေကိုလည်းဝယ်ယူအားပေးနိုင်တယ်လို့လည်းသိရပါဗျ။ပူတာအုံမြို့နယ်စွန်ပြည်ရောင်ကျေးရွာထဲမှာတပ်ဆွေးနေထိုင်တဲ့စစ်ကောင်စီတပ်သားတွေကဒေသခံတွေရဲ့ပစ္စည်းတွေကိုခွင့်မတောင်းဘဲအနိုင်ကျင့်ခိုးယူတာမျိုးတွေရှိနေတယ်လို့ဒေသခံတွေစီကသိရပါဗျ။ဒေသခံပြည်သူတွေရဲ့ထင်းတွေအပါအဝင်လူအပ်တဲ့ပစ္စည်းအတော်အဆောင်တွေကိုခွင့်တောင်းတာမရှိဘဲစစ်ကောင်စီတပ်သားတွေကမိမိတဘောအတန်ယူဆောင်တာတွေပြုတ်လုနေတဲ့အတွက်ကြောင့်လုံခြုံမှုမရှိဘူးလို့ဒေသခံတဦးကပြောပါဗျ။ရမုံမဒီကောကောစံတီကောမုံစာနေနာတိမုံစစ်တပ်ဘက်ကတော့ကြေးရွာမှာပြည်သူတွေရှိနေရင်လည်းထင်းတွေယူလူနည်းနည်းမတွေ့တော့ဘူးဆိုရင်အိမ်ကအတုံးဆောင်ပစ္စည်းတွေကောက်ယူဟင်းအိုးတွေဆိုလည်းသူတို့စားခြင်းယူစားညဆိုလည်းလက်နဲ့တွေနဲ့ပြဖောက်တာတွေရှိတယ်သူတို့ဖာတာသူတို့ပြစ်တာညတိုင်းလူလိုပဲစွန်ပြည်ရောင်ကျေးရွာဒေသခံတွေအနေနဲ့လက်ရှိအချိန်အထိတောင်ရလုခံစားတော့တာမျိုးတွေလုတ်ခွင့်မရတဲ့အပြင်မိမိနေအိမ်တွေကိုလည်းလူမရှိဘဲမထားရတဲ့အခြေအနေဖြစ်နေတယ်လို့လည်းသိရပါတယ်။ဘာသာရေးအဖွဲ့အစည်းတွေနဲ့ရင်းချမ်းရေးအကျိုးဆောင်အဖွဲ့ BCG တို့ကစစ်ကောင်စီနဲ့ညှိနှိုင်းပေးခဲ့တာကြောင့်စွန်ပြည်ရောင်ကျေးရွာကဒေသခံတွေဟာပြီးခဲ့တဲ့မတ်လ22ရက်နေ့ကစလို့နေရပ်မှာပြန်လည်နေထိုင်ကြပြီဖြစ်ပေမဲ့ရွာသေးကိုစစ်ကောင်စီတပ်သားတွေပြန်လည်ရောက်ရှိနေတာကြောင့်လုံခြုံရေးအတွက်စိုးရိမ်နေကြစေဖြစ်ပါတယ်မြစ်နားတဲ့ချန်နယ်ကတင်ဆက်တဲ့ရေဒီယိုအစီအစဉ်ကိုအပတ်စဉ်တနင်္လာနေ့ကနေတောက်ကြနေ့အထိည၈နာရီအချိန်တိုင်းမှာတင်ဆက်ပေးတော့မှာဖြစ်တဲ့အတွက်ကြောင့်စောင့်မျှော်နားဆင်နိုင်ပါပြီအချင်းပြည်နယ်အတွင်းကနောက်ဆုံးရသတင်းတွေနဲ့အတူအခြားစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုလည်းမချင်းနာသတင်းချန်နယ် app Facebook စာမျက်နှာ website နဲ့ YouTube တို့ကနေလည်းစောင့်မျှော်နားဆင်နိုင်ပါပြီ